မင်္ဂလာပါခင်ဗျာ Stock Forex Knowledge SFK Channel ကကြိုဆိုပါရစေဒီတစ်ပတ်မှာတော့ 3D နည်းပညာကိုအသုံးပြုပြီးတော့ဖန်တီးထားတဲ့တကယ်အစစ်အမှန်နှီးပါးနဲ့တူတဲ့ဒီနေရာအဆောက်အဦပန်ဝန်းကျင်တွေကိုဝင်ရောက်လက်ပတ်ကြည့်ရှုနိုင်တဲ့ Metaverse အကြောင်းနဲ့မကြမ်းခင်မှာကျွန်တော်တို့ Metaverse ဆိုတဲ့ခက်ကိုရောက်ရှိလာတော့မှာဖြစ်တဲ့အတွက်အခုကတည်းကလက်ဦးမှုယူပြီးဘယ် Metaverse Stock တွေကိုဝယ်ယူရင်းနှီးမြုပ်နှံထားတဲ့လဲဆိုတာတွေကိုကျွန်တော်ဒီနေ့ဝေမျှပေးသွားမှာဖြစ်တဲ့အတွက်ဒီဗီဒီယိုလေးကိုပြီးဆုံးတဲ့အထိကြည့်ပေးပါခင်ဗျာMetaverse ဆိုတာဘာလဲ Metaverse ဆိုတာသိနိုင်ဖို့အတွက်ကျွန်တော်တို့ Ready Player One ဆိုတဲ့ movie တွေ gamer free game စာရဲ့ဒီ movies တွေကိုကျွန်တော်ကြည့်ထားဖို့မဲ့ဆိုလို့ရှိရင်တော့ပို့ပြီးတော့နားလည်ရလွယ်မှာပေါ့နော် Metaverse ဆိုတဲ့စကားလုံးကိုခက်လော်သိပ္ပံစာရေးဆရာတယောက်ဖြစ်တဲ့ Neil Stephenson က1992ခုနှစ်မှာထွက်ရှိခဲ့တဲ့သူ့ရဲ့ Snow Crash ဆိုတဲ့စာအုပ်ထဲမှာစတင်ရေးသားသုံးစွဲခဲ့ပါတယ်သူရဲ့ဝတ္ထုစာအုပ်ထဲမှာလူတွေဟာဒီ digital avatar လို့ခေါ်တဲ့ကိုယ့်ရဲ့ပုံတူကိုယ်ဘွားတစ်ခုကို digital နဲ့ဖန်တီးပြီးတော့မှ online ပေါ်ကတစ်ဆက်တွားချင်တဲ့နေရာကိုတွားရောက်လက်ပတ်နိုင်ပြီးတော့တကယ်အပြင်မှာအဲ့ဒီနေရာကိုကိုယ်တိုင်ရောက်ရှိသွားတယ်လို့ခံစားနိုင်တဲ့အကြောင်းတွေပါဝင်ပါတယ်တကယ်တော့ Metaverse ဆိုတာလူကအိမ်မှာထိုင်နေပေမဲ့ဒီကမ္ဘာတစ်လွှားကဘယ်သူနဲ့မဆို online ကနေပြီးတော့တကယ်အပြင်မှာတွေ့တယ်လို့တွေးဆုံစကားပြောနိုင်မယ်အဝတ်အစားတွေကိုတကယ်အပြင်မှာဝတ်ကြည့်တယ်လို့ရွေးချယ်ဝယ်ယူနိုင်ပြီးတော့ဒီပညာရပ်တွေကိုလည်းပဲလက်တွေ့လေ့လာသင်ယူနိုင်မယ်တစ်ဖက်နဲ့တစ်ဖက်လည်းရှင်ပြန်ကစားရတဲ့ကစားပွဲတွေ chess တို့လိုမျိုးပေါ့နော်တကယ်အပြင်မှာကစားရတယ်လို့မျိုးခန်းစားရနိုင်အောင်ဒီ digital နည်းပညာနဲ့ဖန်တီးထားပြီးတော့လူကတော့ထိုင်ရန်ကမထပဲ online ကတစ်ဆက်အပြင်မှာတကယ်တွေးဆုံသွားလာကင်တွယ်ကြည့်ရှုခန်းစားနိုင်အောင်ဖန်တီးထားတဲ့ဘာသက်တစ်ခုဖြစ်ပါတယ်ဒီ Facebook တို့ Microsoft တို့ Nike Apple Amazon တို့ Disney World တို့အဲ့ဒီ company တွေကဒီ Metaverse field တွေကိုတိုးဝင်ဖို့အပြိုင်ဆိုင်စူးစမ်းနေကြပြီးတော့အိမ်မှာထိုင်နေရင်းနဲ့ကျွန်တော်လိုချင်တာတွေကိုတိုက်ရိုက်ရွေးချယ်စမ်းသပ်ဝတ်ကြည့်ပြီးတော့မှဝယ်ယူနိုင်တဲ့ဒီ Metaverse ဆိုတဲ့ခေတ်ကြီးဟာမကြခင်မှာတကယ်ရောက်ရှိလာတော့မှာပါအဲ့တော့ဒီ Metaverse market ကြီးဟာ2020အတွင်းမှာပေါ့နော်ဘီလီယံဒေါ်လာ390ကနေပြီးတော့ဒေါ်လာ800ဘီလီယံလောက်ထိကြီးထွားလာနိုင်တယ်လို့ဒီ Bank of America ခန့်မှန်းထားပါတယ်အဲ့ဒီအချိန်မရောက်ခင်မှာအခုကတည်းကနေပြီးတော့ကျွန်တော် Metaverse နဲ့ပတ်သက်တဲ့ဒီ stock share တွေကိုဝယ်ယူရင်းနှီးမြှုပ်နှံထားမယ်ဆိုရင်နောက်တစ်ချိန်မှာအကျိုးအမြတ်တွေကျွန်တော်တို့အများကြီးရရှိနိုင်ပါတယ်ဘယ်လို stock တွေကိုဝယ်ယူတတ်တယ်လဲဆိုတော့ပထမဆုံးဝယ်ယူတတ်တဲ့ stock ကတော့ Facebook ပါ Facebook Inc ဟာအနာဂတ်မှာဒီ Metaverse နဲ့ပတ်သက်တဲ့ project တွေကိုပုံမလုံးဆောင်ဖို့ရည်ရွယ်ပြီးတော့မှမကြာသေးခင်ကမှဒီနေပေါင်းများစွာသုံးစွဲလာတဲ့ Facebook ဆိုတဲ့နာမည်ကိုစော့ပြီးတော့ဒီ Meta ဆိုတဲ့အမည်ကိုတော့မှပြောင်းလဲထားပါသေးတယ်ဒီ Facebook ရဲ့ stock share တွေကိုဝယ်ယူချင်မယ်ဆိုရင်တော့ကျွန်တော်အရင်လို ticker name ဖြစ်တဲ့ဒီ FB နဲ့စာလို့တွေးမှာမဟုတ်ပါဘူးဒီ Meta platform ဆိုတဲ့နာမည်နဲ့ ticker name ကို MVRS ဆိုတဲ့ticker name ကိုရိုက်ထည့်ပြီးတော့ကျွန်တော်စာပြီးတော့ရွေးချယ်ဝယ်ယူနိုင်ပါတယ် Facebook ခေါ်ဒီ Meta ရဲ့လက်ရှိပေါက်ဈေးပေါ့နော် share တစ်ခုရဲ့တန်ဖိုးက USD 340.6ရှိပါတယ်ဒုတိယဝယ်ယူတက်တာကတော့ကျွန်တော်တို့ Microsoft Corporation MSFT ပေါ့နော်ဒီ Microsoft ဟာတီထောင်သူဖြစ်တဲ့ဒီ Bill Gates နှုတ်ထွက်သွားပြီးနောက်မှာ CEO နဲ့ဒေါ်လာလက်ထက်မှာပို့ပြီးတော့မှကြီးထွားတိုးတက်လာပြီးတော့ဒီအော်တိုဘာလာတို့ကဒီ Harvard Business Interview တစ်ခုမှာ Metaverse ဟာလူချင်းတွေးဆုံရတဲ့အစည်းအဝေးတွေလက်တွေ့လှုပ်ဆောင်ရတဲ့သင်ခန်းစာတွေကိုလေ့လာသင်ယူဖို့အတွက်လူကိုယ်တိုင်တက်ရောက်နေရတဲ့ခက်ကိုပြောင်းလဲတော်လှန်နိုင်မဲ့အရာဖြစ်တယ်လို့သူပြောခဲ့ပါတယ်အဲ့တော့ဒီ Microsoft ရဲ့ HoloLens လို့ခေါ်တဲ့ဒီ Smart Glasses နဲ့ဒီ Xbox Gaming ပေါင်းစပ်ထားတဲ့ဒီမြင့်မြတ်ထုတ်လို့ရောက်ချမှုကလည်းပဲဒီ Metaverse ရဲ့အစိပ်ပိုင်းတစ်ခုဖြစ်လာနိုင်တဲ့အတွက်ဝယ်ယူရင်းနှီးမြှုပ်နှံထားတဲ့ stock share တစ်ခုဖြစ်ပါတယ်ဒီ MSFT လို့ခေါ်တဲ့ Microsoft ရဲ့ ticker name က MSFT ဖြစ်ပြီးတော့သူရဲ့လက်ရှိပေါက်ဈေး share တစ်ခုတန်ဖိုးဟာ USD 336.5 ရှိပါတယ်တတိယမြောက်ဝယ်ယူပိုင်ဆိုင်တဲ့ stock ကတော့ Unity Software Inc ဖြစ်ပါတယ် Unity ဟာအဓိကဒီ 3D game engine အခုကိုပိုင်ဆိုင်ထားတဲ့ company ဖြစ်ပြီးတော့
ကမ္ဘာအကြီးဆုံးဒီ game ထုတ်လုပ်ဖန်တီးသူတွေဟာဒီ Unity engine ကိုအများဆုံးအသုံးပြုနေကြတဲ့အတွက်ဒီ Metaverse လောကမှာအဓိက player ဖြစ်လာနိုင်ပြီးတော့ကျွန်တော်ဝယ်ယူထားတဲ့ stock တစ်ခုဖြစ်ပါတယ်ဒီ Unity software ဒီ company U ရဲ့လက်ရှိ position တစ်ခုရဲ့တန်ဖိုးဟာ USD 190.55 ရှိပါတယ်နောက်ထပ်ဝယ်ယူတဲ့ stock ကတော့ Roblox Corporation RBLH ဖြစ်ပါတယ် Roblox ဟာ online entertainment platform တစ်ခုဖြစ်ပြီးတော့နေ့စဉ် 43.2 million သုံးစွဲသူရှိတဲ့ video game တစ်ခုဖြစ်ပါတယ်ပြီးတော့ဒီ Robux ဆိုတဲ့ဒီ digital currency တစ်ခုကိုလည်းပိုင်ဆိုင်ထားပါသေးတယ်အသုံးပြုသူတွေဟာဒီ Robux currency ကိုအသုံးပြုပြီးတော့ game ထဲမှာအဆောက်အဦလက်နက်မြေနေရာတွေကိုဝယ်ယူနိုင်တဲ့အတွက်ဒီ Metaverse နဲ့ဆင်တူပြီးတော့ Metaverse ကိုအဆုံးစတင်သူလို့တော့ဆိုနိုင်ပါတယ် Roblox sticker နဲ့ RBLH ရဲ့လက်ရှိပေါင်းဈေး share တစ်ခုရဲ့တန်ဖိုးကတော့ USD 108.39 ရှိပါတယ်ငါးခုမြောက်ဝယ်ယူတဲ့ stock ကတော့ Amazon ဖြစ်ပါတယ် Amazon ဟာဒီဈေးဝယ်ယူခြင်းသူတွေကအိမ်မှာထိုင်နေရင်းနဲ့ online ပေါ်ကတစ်ဆက်တကယ်အပြင်က shopping mall ကြီးတွေကိုဝင်ရောက်ပြီးတော့လိုချင်တာကိုရွေးချယ်စမ်းဝတ်ကြည့်သုံးကြည့်ရတယ်လို့ခံစားရအောင်ဖန်တီးထားမယ်Amazon Mall ဆိုတဲ့ shopping mall တစ်ခုကိုဒီ Metaverse ထဲမှာတည်ဆောက်ဖို့ရှိနေတဲ့အတွက်ဒီ Metaverse လောကထဲကိုအပြိုင်အဆိုင်တိုးဝင်နေကြတဲ့ဒီ company တွေထဲမှာတော့အလားလာအရှိဆုံးဝယ်ယူရင်းနှီးမြှုပ်နှံတဲ့ stock share တစ်ခုဖြစ်ပါတယ် Amazon ticker နဲ့ AMZN ရဲ့လက်ရှိပေါက်ဈေး share တစ်ခုရဲ့တန်ဖိုးကတော့ USD 3540.15 ရှိပါတယ်အဲ့တော့အခုကျွန်တော်ပြောတဲ့ဒီ stock share အမျိုးအစား5ခုကိုအခုကတည်းကဝယ်ယူရင်းနှီးမြှုပ်နှံထားမယ်ဆိုလို့ရှိရင်တော့နောက် Metaverse ခေတ်တစ်ခုရောက်လာတဲ့အခါမှာကျွန်တော်တို့အကျိုးမြတ်တွေအများကြီးရရှိနိုင်မှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ဒီ SFK Stock Forex Knowledge Channel မှာပတ်စင်တက်ဆက်ပေးနေတော့အသိပညာဘုသူတရစရာများကိုလေ့လာကြည့်ရှုနိုင်ဖို့ဒီ channel လေးကို subscribe and notification button လေးကိုနှိပ်ထားပေးပါခင်ဗျာကျေးဇူးတင်ပါတယ်